야. 소희. 니가 나를 내 바꿔. 니가 미친 나를 바로 지나를 비워. 나 피치지 마. 니 따고 쇼. 나 럭치 너 럭아. 니 어때? 소희. 샐런강강리고 샐니에 지시우나이모 또. ကျွန်တော်တို့ရဲ့ MK Entertainment YouTube Channel လေးကို Subscribe လုပ်ထားပေးကြပါခင်ဗျာ Siri? Ye! Jadi, kau yang sama yang mana dah usir dah? Kau lagi jadi udia mami lu ni apa? Lu kau piang yang lain, no? Mama sini mau jalan, no? Jadi, mana yang lu? Ini nak kancam ni apa? ว่าหนูไม่เห็นไม่ชื่อหรอกกูเอ๊ะโซเย่ดอลลี่วินตาไล่จากกูเอ๊ะโซเย่ถามว่าหนูลาบีเนาะโอเคดอลลี่ฉันไม่ชื่อยะดิโซ่ชอบไปท่าดอลลี่อย่างเจ๊ซุติมาสิดีอ่ะดอลลี่เนี่ยดูมาบากูเอ๊ะมองโซเย่เนี่ยยะดิสุดาดิดอลลี่เนี่ยตาตะมี้เนี่ยหลูบาเว้ยเก เมียกูตาบานิสิจันทร์ฉาทาลูกโลกก็ยังถั่วขอตั๋วเกียตรงนี้ต้องเป็ดตั๋วเมียกูดีมาไม่รู้ไม่อยากบ่เมียกูเมียต้องบ่มาเลยตาลีบ่มากูต้องจีบีบ่สิจาบาเมียตาถวยกูก้องซุ ผิดอองจูซาไปตั๋ว ကျုပ်ကိုဘာပြောရစီရှေ့ရပါဆိုရေးရမင်းထောင်ကလွတ်လာမယ်ဆိုတဲ့သတင်းကြားရရငါမင်းကိုစောင့်နေတာခုမှပဲတွေ့ရတယ်ထောင်ဆိုအေဂျင့်တာရရနေမှာမဟုတ်ဘူးဗျာ ကျုပ်အဲ့လိုနေရမျိုးနောက်တစ်ခါပြောပြမင်းကစွန်ရဲတကောင်လို့အမတန်မဲ့ရှင်းပြချက်လက်တူပြောပါမင်းကမျိုးရဲ့တောင်ဘက်ကိုကြော်တင်းလို့ဖွင့်တာတော်တယ်ရှိရတယ်ကျွတ်လားမဖြစ်ဘူးဇ ပစ္စည်းရအရန်တံမှုကြည့်
မင်းအတွက်မနစ်နိုင်ဘူး။ဆိုရင်မင်းဆန္ဒမရှိဘူးဆိုရင်ဟောဒီတစ်ချိန်ဒီမှာဦးတော်ခမည်းအတွက်ကျုပ်အလုပ်ဒီအများကြီးလုပ်ပြီကျုပ်ရှေ့ဆက်ရမယ်ဘဝမှာအေးအေးချမ်းချမ်းလို့ဖြစ်တယ်ဒီနေ့ကစပြီခမည်းနဲ့ချုပ်ဆိုရင်နဲ့တမီးကိုဒေါ်လေးပြောစရာရှိတယ်။ပြောလေဒေါ်လေးဘာပြောမလဲ။ဒေါ်လေးတရားရှိတာဝင်တော့မလို့။တန်တရားမှာကောင်းမှုအတွက်ဒေါ်လေးပြင်ဆင်ရတော့မယ်လေကွယ်။ဟုတ်ဒေါ်လေး။ဒေါ်လေးဒီအိမ်မှာနေရတာအဆင်မပြေလို့လား။အဆင်မပြေလို့မဟုတ်ပါဘူးကွယ်။ဟိုနောက်ကျန်တဲ့အချိန်ဒီမှာဒေါ်လေးအတွက်ကောင်းမှုလို့ဒေါ်လေးလုပ်ရတော့မယ်လေ။စင်မကောင်းတာတော့အမှန်ပါပဲဒေါ်လေး။ဒါပေမဲ့တရားရိပ်တဝင်မှာဆိုတော့တမီးတို့မသားတာတော့ပါဘူး။ဒေါ်လေးစိတ်ချမ်းသာတယ်လို့စီစဉ်ပါနော်။စိတ်မကောင်းမဖြစ်ပါနဲ့တမီးရဲ့။ဒီခွဲခွာခြင်းဟာစိတ်ချမ်းသာစရာကောင်းပါလေ။တမီးတို့နဲ့ဒေါ်လေးနဲ့ရဲ့အကောင်းဆုံးခွဲခွာခြင်းပဲမဟုတ်ဘူးလား။ဟုတ်ပါရဲ့။ဒေါ်လေးကတမီးတို့ပုံမှာမိခင်တယောက်လေးတော်တရားကိုတောင်းချီခဲ့ပါတယ်။တမီးတို့ကတော့ဒေါ်လေးပေါ်မှာအော်အဲ့လိုမပြောပါနဲ့တမီးရေ။တမီးတို့လည်းပဲဒေါ်လေးကိုအမေတယောက်တို့ပြုစုဆောက်ရှောက်ခဲ့တာပဲမလား။ဒါတမီးနဲ့မိပါဆိုတာတယောက်နဲ့တယောက်။ဒါရဲနာရဲဆိုတာမျိုးမရှိပါဘူးကွယ်။ဒေါ်လေးရတော့ပဲတော့လောက်တရားစကားဝင်မလဲ။မနေ့ကပြန်ဝင်တော့မယ်သားရေ။ဘဝအတွက်အချိန်ဟာသိပြီမကြံတော့။ကျောင်းတက်ကိုတော့လေးစိတ်ချပါအရင်တော့ဖြစ်ခဲ့တဲ့ပုံစံမျိုးတွေတော့ဘယ်တော့မှဖြစ်စေရပါဘူးအစ်စုတင်ပါတယ မင်းပဲ။ဘာပစီတွေကိုလဲမှာလဲ။ပြီးတော့ငါတို့ဘယ်သူလဲဆိုတာမသိရ။ခမရပစ္စည်းလဲမှာလား။စကားကိုရှောင်။ကျုပ်ကဥထုံးကိုလွတ်လိုက်တယ်။စကားကတိမ်ကျက်။ဘာလို့ပဲအစင်းနေမလဲ။မင်းမှာဝေကင်းကနေအတိပါကစီရပြလိုက်ဟာယောလာပြီဟာI'm sorry.
ဟာပစ္စည်းတွေကိုတခြားလူတယောက်ကတိုက်ခိုက်ပြီးလူယူသွားတယ်ဟုတ်လားအဲ့ချောင်ဆောင်းမိပါနဲ့ကုထုံးအဲ့ဒီကောင်ကခမားလှုပ်လိုက်တဲ့ကောင်ပဲကျုပ်စီပြန်ပေးပါမဟုတ်ဘူးကြတယ်လုံးဝမဟုတ်ဘူးငါသမီးတွေရောက်တဲ့အချိန်မှာမင်းတို့ပြန်သွားပြီဒီကိစ္စတခြားလူတယောက်ပဲဖြစ်ကျောက်ကတော့ဘာမှအယုံကြည်မရှိဘူးဗျာအဲ့ဒီကောင်ခမားလွတ်လိုက်တဲ့ကောင်မဟုတ်ဆိုရင်အဲ့ဒီကောင်ခမားပဲသိမှာပေါ့ဗျာဒီလောကမှာခြေစားလက်စားရှိတဲ့ကောင်တစ်ကောင်ရှိတယ်အဲ့ဒီကောင်ဆိုရင်ဒီကောင်ထောင်းထွက်လာဒါဆိုကိုထုံးကျုပ်တခုတော့ပူညီတာအဲ့ဒီပစ္စည်းတွေပြန်ရခဲ့မယ်ဆိုရင်အဲ့ဒီပစ္စည်းရဲ့တန်ဖိုးတော့ဘုထုံးကျုပ်ပေးရကျုပ်ကူးနေတယ်ကျော်တင်ဒီကောင်ကမင်းကိုကြောဝါယုံနေတာငါ့ကိုစော်ရဲစော်ရဲမင်းရဲ့လှုပ်ဆောင်ချက်တွေမကြခင်မင်းနောင်တရပြီဘုထုံးကျုပ်လိုချင်တာဒီကောင်ကနောင်တရကျုပ်စီကဗတ်သွားတဲ့ပစ္စည်းကိုပြန်လိုချင်တာကိုထုံးကျုပ်ကိုညီပါဗျာကျော်တဲ့မင်းစိတ်အေးထားတာကွာဒီလောကငါ့အတွက်ကျင်းကျင်းလေးကျော်တဲ့အဲ့ဒီပစ္စည်းအကုန်လုံးမကြခင်မှာငါပြန်ရအောင်ယူပြောင်းမင်းလေဘာသာလဲမင်းကလည်းပတ်သက်တဲ့အချိန်ဟာကုံသွားမင်းအပေါ်တွေပြောမနေလဲဆိုရင်မင်းမလေးကကြော်လင်းရှိရမသွားတဲ့ပစ္စည်းတွေကိုငါတို့အတာတကြီးပြန်ပေးရင်ပေးမပေးရင်မင်းဘဝကြီးလှပါချင်ပါတယ်မင်းတို့ငါပြောပြီးဒီအလုံးဒီလောကကိုငါပြတ်ပြိုင်မှုပတ်သက်ဆိုရင်ငါတို့ဒီလိုလာလိမ့်လို့မရဘူးကွာเนาะဒီလောကမှာလက်ရင်လာဆိုလို့မင်းတယောက်ပဲရှိတယ်ဆိုပါညထောင်ထဲမှာငါးနှစ်လုံးလုံးနေကြတော့မှာလင်းရဲ့အီချင်းနေပြောရတယ်ဟမ်ဆိုရင်မင်းငါတို့ပစ္စည်းတွေပြန်ပေးမှလာမပြေဘူးငါမင်းကိုတောင်းဆိုနေတာအမိတ်မပေးကြည့်ငါတို့လောကမှာလူပြောက်ကိုတတ်တယ်ဆိုမင်းမင်းကိုချိန်ကြောင်နေအလုံးနဲ့ခွေရမခိုက်ကြပါဘူးမင်းကရှင်းရှင်းပဲပြောမယ်ငါမလုပ်တဲ့ကိစ္စအတွက်မင်းတို့ကောင်းနေရှင်းပြနေစမ်းမလို့ပြောစရာစကားလုံးမရှိဘူးမင်းတို့ကူချက်ချင်းငါကားရှိရဖယ်မှလားဖယ်မဖယ်ဘူးမင်းပစ္စည်းတွေပြန်မပေးဘူးဆိုရင်哎呀沒弄過你弄給的我都是廢你了是啊ပြည့်ဖြစ်စီခြင်းနဲ့စံတာပြီးွားတော့မှာပါတာရဲ့
大伯妈别别别别别别大理不外一千多老队把我为皮皮不要人生有受骗的人的那我都唱我做我做快就没完了别走了我做我做啊那把路地家把四十年不唱你跟我住在罗盖也比你们干了这样的皮皮现在你还有没有我姑姑在给你们把你的菜给我们了不是那里妈妈皮皮姑爷也来好了别没到晚了你就看到姑爷那差别快啊没损这就对我来吧谁家姑爷爷爷那边那么快了哟唱是不是一下子有了我叫多少遍了？古鲁玛丽，在库贝鲁了。嗯，阿妈嘞？妈变毛了，姐姐。古鲁贝古鲁阿龙啊，变什么呀，贝里？古鲁玛丽拉斯鲁打的米人呐。嗯，姑爷把小表弟拉走。好点，姐姐。打的米人呐，是吧？哎，你打住这，谁来理你？姐姐。哦，大力皮皮，妹妹力皮皮，没必要呢。倒闭，啥都没必要呢了。现在老些，姑爷是哪一边的嘛？不见了。嗯。这样的，没有地老干嘛？天天那点事，怕嘞。少爷出来讲了讲，没有对哦，没有。当年那没有地老干嘛，就蛮有钱的。你讲多少人年龄啊？阿龙，就让你送那玩意。你讲龙马车还跳到不行？你讲我吃呀么票票呢？明路过样变没路，明路听你的，啊？你昨天是来讲项目对呢？你讲我节目丑，啊，嫌对的。今天路没对对样，下班了再。没对对样，就在车上。好，嘿嘿。明路哎，昨天是来讲对了，明路这次的变样没路听你的，啊？哼！啊，这个地方不骂你的，地方也不骂谁的，是吧？没有对我留的，你把我，没有都没骂，不都来是吧？没有对象，没有了，没明白我啥意思？加了加了，到了瓜，到了，没有断了，将来没有没那么的，人家比咱撇断了，没有公安线撇断了，断了瓜。大神别来！我被哪哪到的嘞？大神别来！大宝别来！
ไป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 ตัวที่มาบอกกูเยอะๆนี่ไงมึงไปดมเนาะไอ้กูกูเยอะเลยด้วยหลงหัวต่อมต่อได้ไม่เอาเลยกว่าฉันไม่ถึงที่จะสามีใจมาบอกกูได้啥呀我天大爷给吃了。这这么多大爷我妈没有下一秒。嗯就。好这是的。送来了送来了。来了。กูเองมันน่ะก็น่าก็ไล่ลาหลูเนี่ยดูเลยเยี่ยมเนี่ยกูเองเนี่ยยังอยู่เนี่ยจะชื่อเรื่องเนี่ยล่ะกูเลยเตชะรอไม่ตีบ่าวแต่ตอนน่ะเพิ่นมากันกูเลยช่างละล่ะบ้าพี่ๆกูเองเนี่ยไม่รู้อัพเนี่ยรออะเพิ่นไม่ทอดบานะเนาะวิดีโอกูเองสู้ยินหลูบ่ากูเองอ่ะดิเอาอย่างสิน่ะเบ้มันไม่ป่าวแต่มันน่ะเพิ่นเนาะกูไซเคิลเนี่ยตัวออกมาเนาะအဲ့ဆိုရည်ဒီနဲ့လိုက်မယ်လေမလိုက်ပါနဲ့ကြည်ရဲ့
Kau dah bahasa mungkin, no? Kuah ni, ane ni ada orang cik sangat bahasa. Jadi ya, soin lupa kau ye. Jadi leh kau dah soin bini ya. Jangan umian ni, no? Aduh, jadi aku anak bahasa. Iya leh. Kau jadi orang yang terdahulu mah, pukul celah ni. Kau ye ale, jadi ruah dia mana dia cuci lulu tak kejar ni. Baik pipi, kau ye ya jadi buang mesin mesin lulu dia sura. Kau ye yang mana? Yang mana jadi? Kau ye na jadi ni. Belum ada yang ni, no? Hello, Ba. Jadi dia pelan luka. Hold on, Isaac. Boleh boleh. Aku pelan lagi dengan Tessa. Ha, mau buat Isaac? Ngah memang mah Isaac sana dong awam sih. Mengah pernah jumpa Isaac. Coba sesuatu yang jadi. Isaac, mana mengah change on? Hah? Hello, hello, Aisyah, hello. So yeah, so yeah. Mengapa lu lagi ambil? Nili, macam mana mengapa lu kerja macam aku lupa cuci biasa ni? Thank you.
Jadi dekat ujung untuk pisau, pialu tuan di kau mepia, di kau mepia kau ni, di kau mami muda lo. Pakai pisau di kau siapa jalan le pisau, tak sayang cuitan berpian. ไอ้นี่เว้ยมาวะไอ้นี่บาลุสึกก่อมั้ยอันนี้เราต้องมาเป็นมะกะซ่าสึกก่อมาโอเคป่ะไอ้อย่างนี้ตอนนี้ไอ้นี่เนี่ยดูซ่อมมั้ยนี่หอบล่ะอันนี้ตะแกเปียวเนาะถ้าพอลงแม่แกโอเคหอบป่ะพี่แกมาสิแกๆ好。哎呀妈呀，真的有。 ပြောကြည့်မှာကိုကြီးကိုကြီးတာလေတလန်းလုံးမှာလို့ကြစ်တိုက်လားတော်တော်ဖောက်ကြစ်တက်တာလေဖေးရလေဒီလေးကတားဆော့ကြနေအောင်မပေးမစော်ဖေးတားနဲ့ဘလုံးတက်မယ်လေတားမဆော့ပါနဲ့တားရေတားတိတ်မှာနေမကောင်းသေးတာပဲနောက်လေကြရင်တားနဲ့အဖေနဲ့အတူဆော့မယ်ဟုတ်ပြီလားဖေးတကယ်ပြောရလားတကယ်ပြောတာပါတားရေနော်ညီမလေး ตาลิวยิ้มโชว์ไปแล้วพี่ทําไมซะได้มั้ยเนาะโอเคจริงๆอยู่บ่อ๋อดอลิวมาเสียเปียรําดีกูเดี๋ยวก็จะเอาเลย ไอ้ตามาอะเสียไม่เปียอูสอเราไม่ใช่หรอกป่าวไหนแม้จะดีแล้วตัวนี้ยังตรียะเนี่ยบ้าจ๋าไหมลิอ้าวจริยาโคเปลี่ยนตัวให้ตรีไม่ยังล่ะอย่าวะฮะตะเกียไม่เอาล่ะอืมอ้าวมึงๆๆๆมาแล้วหมดดีมาฮะก็แหละบ้าเราช่างนอกเนี่ยแล้วไม่ใช่ใช่สาวสิ ไอ้ตอนนี้อู้ตอนนี้มองนี่แหละกระซ้ายเนี่ยมาตีเลยอ่ะแต่มองได้ป่าวแต่เพิ่นน่ะสอดกระซ้ามาอ๋อตอนนี้สมกระซ้ามาเนี่ยตาเองตาได้สักกระซ้าลงสิยังไม่กล้องขึ้นมาตัวลูกพี่จะเปล่าวะเนาะหุบดิตาเองตานี่ไม่กล้องเสียอะคือเลยสอดลงอย่ามาหมอบูเลยตีเลยเปล่านะทําไมทําไมเออขณะนาบิลูกสิเนาะยิ้มโชว์มาเนาะโอเคไปตาเนี่ยน้องนี่แท้สอดมั้ยเนาะอีบากว่าอีบา
ချုပ်ခင်ဗျားကိုဘယ်တော့မှမတွေ့တော့ဘူးဆုံးပြတ်တာဒါပေမဲ့ချင်းရပတ်တဲ့လူတယောက်မလို့ကောက်ချုံတော့ဆုံးပြတ်တာခင်ဗျားကျွန်တော်ပြောကြည့်ဆက်ဆက်လို့တော့ပေမင်းငါဒီကြတာခွင့်မလို့တော့မင်းငါရှိရာယူသွားတဲ့ပစ္စည်းတန်ဖိုးနေတာအဲ့တော့မင်းအောင်ပြန်ပေးမမပြေဘူးလားတခွန်ပြောလို့တော့ခင်ဗျားပြန်လာခင်ဗျားတို့ပစ္စည်းကိုပြီးလဲမပြီးဘူးဖောက်ထွက်လာပြီအဲ့တော့ပါလို့ဆိုရဲငါဆိုတဲ့လူပါငါ့ကိုထိခိုက်နစ်အောင်လှုပ်လာတဲ့ကောင်းမှန်တယ်မြတ်ဘသူ့ကိုမှခွတ်တော့မဟုတ်မင်းငါအကြောင်းသိပါလေကျွန်တော်ချုပ်နေချုပ်ကျုပ်ဘာကြောက်ရမလဲကျုပ်ကြောက်ရမလဲဒီပုံကမင်းဘူးငါတားလိုက်ဆူရှင်တဲ့ဒီကပစ္စည်းရအောင်ပြန်ယူပြီအဲ့ဒါမှဒီအတက်ကိုပြောနေမှာအခုလို့တောင်းဝန်တီနိုင်ငံသားတယောက်နဲ့ဒီပစ္စည်းတွေအပ်ပြီးသတင်းပေးတော့လေးစားပါမကြီးဟုတ်ကဲ့ပါဆရာကျွန်တော်လည်းအဲ့ဒုစရိုက်လုပ်ငန်းတွေအားလုံးအမုန်းနေနေပါပြီအဲ့တော့ဆက်ယူလိုက်အားအရေးဟောင်းကြီးဘူးနဲ့ပတ်သက်ခဲ့ဘူးလားမပတ်သက်ဘူးပါဆရာဒါမဲ့သူတို့ရဲ့ဒုစရိုက်လုပ်ငန်းတွေအားလုံးဖော်ထုတ်လို့ရအောင်ဆရာနဲ့ပူပေါင်းပြီးကျွန်တော်ဆောင်ရွက်တော့မှာပါကျေးဇူးတင်ညီလေးဘလို့အကြောင်းရှိဆက်သွယ်ပါလိုအပ်တဲ့ကူညီရှိရင်လည်းတောင်းပါဟုတ်ကဲ့ပါဆရာရှင်တို့ဘယ်သူ ਈ လဲဘာတဘောနဲ့ကျမရောက်လာကြရလဲမင်းမေးခံမောင်ကတော့လာတာမဟုတ်ဘူးငါတို့မေးတော့မင်းစော်ရဲပါပါချီသူအိမ်မှာမရှိဘူးပြေးသွားရဒါဆိုရင်ကျောက်စိန်တို့စော်ရဲဘယ်မှာဖွက်ထားတယ်ဆိုကျောက်စိန်ကျမမသိဘူးအဲ့ကျမခုမှမသိဘူးတိတ်ဆန်းဒီမှာမင်းရဲ့တက်ကိုနှမျောတဲ့ဆိုရင်ဘာလို့လေးအောင်လဲကျမတကယ်ပြောနေတာပါကျမအဲ့တခုမှမသိပါဘူးရှင်တို့လည်းအမြန်ဆုံးဒီအဲ့ရနေထွက်ကြပါတော့နော်ဝိလဲကြောင်မလှုပ်ဖို့တော့မကြိုးစားနဲ့ဒီလိုရပါမယ်။ဒီကောင်တနေရာပေါက်ပေါက်တာ။ဒါဆိုဒီကောင်တွေ့အောင်ရှာ။တွေ့မှာပစ္စည်းမှာပွက်ထားတယ်ရေးရ
ဒီတိရကိစ္စနဲ့ပတ်သက်ပြီးတော့စောရေးရဲ့ဘာစီစီတိရှိကြလဲလောလောဆယ်တော့တေချောင်တိရတယ်ပေါ့စခန်သူလဲရအောင်စုံစားပေးမယ်လို့ပြောပါတယ်တေခံမူကြီးတကင်စောရေးကိုလွတ်ထားလို့မရဘူးဒေါ်သာကြီးကြောင့်တန်မှုတွေဖြစ်လာနိုင်တယ်စစ်ချပါစခန်စောရေးကိုလည်းတေချောင်းစောင့်ကြပြီးတော့တေရခန်ကိုအမြန်ဆုံးဖော်ထုတ်နိုင်အောင်ကြိုးစားပါကြောက်မှုဖွဲ့ကလေးကြီးစိတ်ဝင်စောင့်ကြည့်ပါတေရခန်အိတ်ဖွဲ့
ငါ့ကိုလူတက်တည်းရဲ့ခက်တော့ထင်သွားလောက်ငါဖာလို့ရှင်မငါတခုခုဖြစ်သွားခဲ့ငါတော်ကြီးဒုက္ခညီမလေးရဲ့ဟုတ်တယ်မဟုတ်ငါတခုခုကသူဆုံးဖြစ်
ုတ်ကနဒီရက်ကွာမလေးအသားညိုတော့မမောင်းနဲ့ဒီဒီဆိုင်ရဲ့စီးရဲ့လူတွေရှိလားမလဲမပြောတော့ဘူးကြီးလေအကွာလည်းဧည့်တယ်လူလာရှာတာကျေးဇူးဟောဧည့ခုဆိုရင်ရဲတက်ဖွဲ့အောင်ဟိုကောင်ဇွန်ရဲရမှာငါတို့အသေးအတန်လိုက်စုံစမ်းနေပြီဟုတ်တယ်လားကျွန်တော်လည်းသတိဝိရလည်းသွားလာနေရတာသိပ်ပေါ့လို့တော့ဖြစ်ဘူးမင်းတို့ကငါအတန်တန်မှားတယ်ပစ္စည်းတွေလက်ထဲမရောက်မချင်းလူမတတ်မိပါစေနဲ့လို့ငါပြောထားရတာနဲ့အခုတော့အကုန်ရှုပ်ကုန်ကျတို့လည်းမကြည်ရွယ်ပဲနဲ့လက်လွန်ပါတာပါအဲ့ဒီအမှားတော့တောင်းပန်ပါဆရာလုတ်ပြီးမှတောင်းပန်တာငါအမုန်းဆုံးပဲမင်းအခုဘာဆက်လုပ်လဲမင်းသိလားသိပါဇော်ရဲလက်ထက်ကပစ္စည်းတွေကျို့လို့လက်ထက်ကအများရောက်ဖို့ပဲပစ္စည်းတွေပြန်ရမှာဖြစ်မှာလို့ပစ္စည်းတွေအတန်မမနေဘူးကွာဒါပေမဲ့ဇော်ရဲကိုတော့တတိထားဒီကောင်ကခေရဲကောင်မဟုတ်ဘူးနော်သိပါကောင်းပြီလေမင်းတို့လှုပ်ရှားပါဒီဘာအမိုင်းမှာတော့မရှိစင်းနဲ့မင်းတို့နှုတ်ရှားလို့မအောင်မြင်တော့ငါဝင်ရလိမ့်မယ ကိုယ်တော့မလူရဆလို့တာသမီးရနာငူကိုရပိုင်းလျှောက်ပြောနေလားမသိမင်းငါလက်ခံရောရှောင်းနေဦးမကွာအပါကြီးပလတ်ပဲချစ်ချင်ငါမြင်ပြောစမ်းအတွက်နာမတိအေးကိုပူအောင်ထော်လေးသာကျူးစားမယ်နော်ဟာကိုယ်ကမပြန်လာပေါ့ဟုတ်တယ်ကိုယ်ကအိမ်ကမှာပေါ့လားဟင်းတော့ခိုင်းဟမ်
Hey, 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 นาโลกองยุมาดีกองตึกเกเรกว่าตะโตขันเปี้ยมกองเลยดีกองก็รู้อาจารย์ตีนี่แต่กองไม่ผิดอ่ะดาสุยดีกองอ่ะซอเยสุเนี่ยกองเยหลูไม่ผิดอ่ะจ้องรู้อาจารย์โหซอเยหลูไม่ตีอ่ะโหได้เสียดีกองนี่อยู่ดิแล้วถ่าลงไม่ผิดหรอกตะคาได้เป็ดชินเต็มตอซันดีกองโหอเป็ดชินละงะงวยดิงะปิสิเดอกงซ้องช่องตัวมา อดีตก็ดีกองงัดแหละแท้ยောက်ลาโกอเยจีเอ้ออ่ะอำแม่กดทุนดีกองอเป็ดชินโบแท้ดีกองมาตัวได้ปิสิริเปลี่ยนยาโกอเยจีเอ้อเดงาโหอเจญญ์สอกาบิหลูบ้าวะได้กองงามะยะยောက်ช่าเซียนยาเลยไม่รู้อารมณ์เซียนเลย ดาวรู้เลยป่ะกัวนี่บาผิดขึ้นน่ะบาลุขึ้นน่ะเปียงาผิดขึ้นซะงาลุขึ้นลงลุกกันไม่ต้องตะเลยซอยเองงาเอาเทียนเรนี่ป่ะ
ဒါအခုချိန်ကြီးမင်းပေါ်မှာဘာတစ်ခုမှထိခိုက်အောင်လုပ်ခဲ့တာမရှိဘူး။ငါကဘာမှမလုပ်ဘူး။ငင်္ဂမင်းမောက်တက်ပြီးတော့ငါးနာမည်ကိုလည်းမင်းအသုံးချခဲ့ဒီနေ့ငါမင်းအတွက်မရဏမင်းတာကြောက်တယ်ဒါဟုတ်ခဲ့ပါဦးစားမများနဲ့ဘာပြောမစကားဘူးခဏနားထောင်ไอ้หน้าตองปี้โลชิตะตาลุกลุกไปไล่ป่ะพี่เม้งเอาไฉ่ตัวหลบป่ะเปหลูเดียวเนี่ยซันดาวผีดีเปียงจะจุดดิเม้งมาหูตะแกงซวยอ่ะอู้โทษเสียปิสีเนี่ยมาဖြတ်ခုတ်ไปลุอยู่แกเลยสรอะเลยဒါလေးကြမ်းပါကြပါ။ဘာအလိုမျိုးမှပြပြပါမယ်။ထောက်ပြပါ好了，别闹了，去，谁问你？谁问你？好了好了，三妈，咱那大理的亲戚有咱那两弟姐妹的，咱那不问你们表吗？咱妈表嘛，都谁没搞？过年对的大理嘛，那龙游个去的。表。好的，过年对，过年对的大理嘛，那龙游个去那边。咱那大理嘛，龙游个去的，好了三妈。好的，过年对。ပြီးခဲ့တဲ့အပတ်ထရဓမ္မရဲ့အဖြစ်မှာထွက်လာပြီဆရာမအချင်းနေဘလို့ရှိတယ်ကျွန်တော်ဖတ်ဆက်လို့ရမယ်ဆရာမကြာလာရင်တော့စိုးရင်စရာတွေဖြစ်လာမှာအခုအနေမှာအချိန်မီခွဲစိတ်ကုသလိုက်မယ်ဆိုရင်တော့ပြန်ကောင်းလာမှာပါကုမယ်ဆရာမဘလို့ပဲဖြစ်ဖြစ်ကျွန်တော်သားလေးကိုကျွန်တော်ရရအောင်ကုရမယ်ဆရာမအဲ့လိုကုလို့ရှိရင်ကျွန်တော်သားလေးကပြန်ကောင်းသွားမှာလားဆရာမခုနေအချိန်ကြီးမျိုးမှာခွဲစိတ်ကုသလိုက်မယ်ဆိုရင်တော့ပြန်ကောင်းလာမှတေချာပါတယ်။ဒါပေမဲ့ငွေတော့အတော်ကုန်မှာနော်။မောင်နေသွေးအနေနဲ့ကတော့မင်းသားလူခွဲစိတ်ကုသစီချင်ပါတယ်။အရာကြောင့်မောင်ငွေမရရအောင်ရှာနေရတာပေါ့ကွာ။အဲ့ငွေသာမရဘူးဆိုရင်那大理也不帮你身上几把花所以我没有让你丢你的把花我没有让你想起来ကောင်းတယ်ကွာမင်းတို့နှစ်ယောက်ကခုလိုကတပြိုင်တည်းတွေ့လိုက်ရတာမင်းတို့ကပြောဘာပစ္စည်းနဲ့ငါငွေတွေကိုတာရီပြန်ပေးငါတခွန်းနဲ့ပြောတာနော်စီးတော့အဲ့ဒီအားလုံးကက်ဆက်ရအောင်ခက်လိုက်
快快进啊！刚到快快进嘛，王少爷那的命啊，王少爷那的命，那命都那道理那快快进啊！来，哦。
သမီးတို့တော့လေဘာလဲဘယ်ရရကိုအပြင်သွားတဲ့ခါကျရင်ဒီမရဘူးရပါဟုတ်ဟုတ်ပါပြီတာရဲဒူစားပါမယ်နော်အော်ဒူစားပါတက်ဟိုဒီလိုတော့ကြော်လေးပါလေပါလေမချမင်းကတက်အောင်ကြောရှင်တော့ရဲ့ဘာလုပ်လဲဘာဘောနဲ့ဒီမိုက်ရောက်လာကြရလဲဝန်တူတွေပေါ့အစ်တာဟာကိုကြီးခုမှပြန်လာပြောလေရတော့တဲ့ဆိုင်ကဘတ်ဘယ်လိုဘယ်လိုတဲ့ဆိုင်ကဘတ်ငုံဘုံကိုကြီးတရားပြတ်သွားပြီစိတ်တွေပူတယ်ငုံချက်ခဏဟုတ်我的夜归。我的。要走。就叫衙门了。你帮我们摸一点。哎呀雞我雞我不雞了我那是累雞那是累雞哎我累打了嘛啊對喔好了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 要要告你了哎你倒沒了漏了我口了 1,2,3,4 哦那給你倒了不要叫一起把你塞卡打路西你們剛剛是不是皮也飆你了漏了你把你飆嘛